တနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်မြောင်းကုတ္တဆက်ပိနာကတော့ကျွန်တော်ရဲ့စက်တင်ဘာလ1ရက်နေ့ကနေ9ရက်နေ့အတွင်းမှာရှားပိုင်ခွင့်တွေလဲဝယ်ပြန်ရမယ်ခက်ခဲနေတဲ့ကိစ္စတွေကိုပြေလည်အောင်ဖြေရှင်းနိုင်လိမ့်မယ်လူငယ်သောရှားပိုင်ခွင့်တွေလက်လွတ်ဆုံးရှုံးထားတာကိုလည်းပြန်လဲတောင်းဆိုနိုင်တယ်အရဝင်းနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်တွေအကျိုးပေးမယ်ရင်းနှီးသူများနဲ့စကားများတတ်တဲ့ပိတ်နေလမ်းကြောင်းတွေကိုထိုးပေါက်ပြီးတော့ထွက်ပြီးတော့ဘဝတက်လမ်းနဲ့အောင်မြင်မှုတွေကိုရရှိသွားမယ်။ပြောင်းလဲခြင်းနောက်ကတိုးတက်ခြင်းတွေတွဲဖက်ပေါ်ပေါက်တဲ့ကာလတစ်ခုဖြစ်တယ်။တရက်နေ့မှာအပြောင်းလဲကိစ္စကောင်းတယ်။အဲဒီနေ့သွားလိုက်တဲ့ကိစ္စခီးကနေထိုးကြတဲ့အကျိုးဆက်ရလာနိုင်မယ်။နေ့ရက်နေ့ကတော့ဝေးကြီးကံလုံငန်းကဘဝကံတိုးတက်တဲ့နေ့တစ်ခုဖြစ်တယ်။သောရနေ့မှာရှင်ပြေမှုမှသမျှအောင်မြင်မယ်ဘဝတိုးတက်မယ်အလိုပြည့်စုံမယ်လေးရနေ့မှာရံများမယ်တိုက်ခတ်များမယ်ရှင်သည်သူများနဲ့စကားများတတ်တယ်အသွားလာကြည့်ဆက်ရမယ်အရှိရကုတ်တည်သွားစေနေဖြစ်တတ်တယ်မနေ့ခုနိုင်ခွဲနဲ့ခုနိုင်ကြအညာဆိုးလွှမ်းမှုနေတာသတိရှိရမယ်ငါးရနေ့ကတော့ပျော်ရွှင်ချမ်းမြေ့ဝေရာကောင်းသောအကြောင်းအရာတွေဖြစ်လာမယ်စန္ဒလူလာချက်တွေပြည့်စုံမယ်ဝမ်းမြောက်ဖွယ်သတင်းစကားရရှိမယ်6ရက်နေ့မှာခရီးကိစ္စအစဉ်ပြေမယ်အရဝင်းနဲ့ဆက်ဆက်တဲ့အလုပ်တွေအစဉ်ပြေမယ်9ရက်နေ့ကတော့ငွေကြေးလုပ်ငန်းစီးပွားဘဝတိုးတက်မှုအတွက်ကောင်းချိုးပေးလိမ့်မယ်ဒီကာလအတွင်းတနင်္ဂနွေနေ့သောကြာနေ့စနေနေ့မွေးသူတွေကောင်းချိုးပေးတယ်တနင်္လာနေ့ဇာသပတင်းနေ့မွေးသူတွေဒုက္ခပေးတတ်တယ်နှစ်ခုကိုကနန်းနေအကျိုးပေးတယ်အဖြူအစိမ့်မိကိုရောင်တို့ကိုသုံးပြီးအလို့ရှိရကိစ္စတွေဆောင်ရနိုင်တယ်9ရက်နေ့6ရက်နေ့9ရက်နေ့တွေမှာခေါင်းစည်းခေါင်းရှော်ပြုပါအနာရောဂါကင်းခြင်းနဲ့ကောင်းခြင်းခံတွေရနိုင်ပါတယ်ကောင်းသောခံချမများရစေရန်တို့ကအဖြူရောင်ပန်းဝင်လေးတွေဖျားကတ်လူပြီးအလို့ရှိရဆူတောင်းနိုင်ပါတယ်ကျေးဇူးတင်ပါတယ်အင်္ဂါနေ့တွင်မွေးသောသူအားလုံးမင်္ဂလာပါ2024စက်တင်ဘာ1ရက်ကနေ9ရက်နေ့တော်တွင်မှာအတိုင်းခံနေကြတဲ့ဖြတ်သန်းရမယ်ကိုစီစဉ်တဲ့လုပ်ငန်းတွေကိစ္စတွေကိုစိတ်ရှည်သီးခံပြီးလုပ်ရမယ်ချက်ချင်းလက်ငင်ပြီးမြောက်မှာမဟုတ်ဘူးဥဒိယလမ်းကြောင်းတိုင်းမှာအတိုင်းခံနောက်ဆက်ရှိပြီးမှအလိုရှိရာပြည့်စုံမယ်စေကူရတဲ့ကိစ္စတွေကိုသူတစ်ပါးဖွင့်မပြောနဲ့ဖွင့်ပြောရင်ဖြတ်တဲ့သူနှောက်ယှက်တဲ့သူတွေနဲ့တွေ့မယ်အရာရာကိုသို့သို့သိသိကိုယ့်ဟာကိုယ်စိတ်တိုင်းကြလှုပ်သွားပါပြီးမှသူတစ်ပါးကိုခွင့်နဲ့ပြောဆိုပေးပါဆက်ပစ္စည်းပျက်စီပစ္စည်းတွေအဝင်မတော်ဘူးအလောကြီးမဝင်နဲ့ဝယ်ပြီးမှလက်ထဲရောက်ပြီးပျက်စီးတတ်တယ်အာမခံခြင်းတာဝန်ယူခြင်းလုံးဝရှောင်ပေးပါတရက်နေ့ကတော့ຢာတိုက်ခံများတဲ့နေ့ဖြစ်တယ်နေ့ရက်နေ့မှာထူးထူးခြားခြားကောင်းခြင်းကံတွေတိုးတက်ခြင်းတွေပေါ်လာမယ်သုံးရက်နေ့မှာရပိုက်ခွေတွေပြန်လဲတောင်းဆိုခြင်းနဲ့ဘဝတိုးတက်ခြင်းကိုကြောက်မယ်။လေးရက်နေ့အရာရာကောင်းသောကံနဲ့တိုးတက်တဲ့ကံပွင့်လင်ကစားမနေ့ခုနှစ်ခွဲနဲ့ကိုးနိုင်တွင်မှာမတော်တဆနဲ့ကျူးဆန်းရမယ်။အရှိရကုန်တည်သွားစေနဲ့ဖြစ်တတ်တယ်။ငါးရက်နေ့မှာရှင်ပြဲမှုမှမများအောင်မြင်မယ်ခက်ခဲတွေဖြေရှင်းပြီးရှေ့တိုးလို့ရင်ကောင်းတယ်။၆ရက်နေ့မှာလူယုံမထားနဲ့ဂရီမပေးနဲ့သူတစ်ပါးဂရီကိုမယုံနဲ့စကားတိုက်ခံပြောရတယ်ရှောင်းလိုက်ပါအနည်းကြီးတယ်ခေါင်းရည်နေမှာတော့အလုံးစုံဆင်ပြေခြင်းနဲ့ပြည့်စုံကံကောင်းခြင်းနဲ့တိုးတက်ခြင်းနဲ့အနစ်သာရတွေကိုရရှိမယ်ဇာတာပတိနေ့သောကြာနေ့စနေနေ့မွေးသူတွေကိုကောင်းချိုးပေးလိမ့်မယ်အင်္ဂါနေ့ဗုဒ္ဓနေ့မွေးသူတွေဒုက္ခပေးတတ်တယ်ကိုခေါ်ငါးကနန်းနေချိုးပေးတဲ့ဏီအောင်ချက်သွင်းအောင်ပန်းအောင်တို့ကိုသုံးပြီးလို့ရှိရကိစ္စတွေဆောင်ရွက်ပါစက်တင်ဘာ5ရက်6ရက်ခေါင်းရည်နေ့တွေဟာကောင်းစေကောင်းလျှော်ကောင်းသောကောင်းစေမင်္ဂလာရက်ကောင်းနေဖြစ်တဲ့ကောင်းစေကောင်းလျှော်ပြုပြီးအနာရောဂါကင်းခြင်းနဲ့ကံမြမခြင်းတို့ကိုရရှိနိုင်ပါတယ်။ကောင်းသောကံကြမ္မာများရရှိစေရန်အတွက်ဖဲချိုးအနီရောင်တစ်ခုကိုအထုံးသုံးထုံးထုံးပြီးတော့လူနဲ့ဆောင်ပါ။ကျေးဇူးတင်ပါတယ်။ဗုဒ္ဓနေမွေးသူအားလုံးမင်္ဂလာပါ။2024ခုနှစ်စက်တင်ဘာ1ရက်နေ့ကနေ9ရက်နေ့တော်တွင်မှာရန်အားလုံးကိုထိတ်တဲ့ရင်ဆိုင်ပြီးအလိုရှိရာဆောင်ရွက်နိုင်တယ်
Sawe sada ni piale piase piaso nane. Kadi piade dure ne kadi saga atete piale. Sawe nane kala tuku piade. A young way siwa yema the dishiame, yama wema piade. To the wake sa jawe down yama kanye. To the wapia the nadi to a kuma. Yes, I'm piercing a jene, sepe manje lady shime. The yanima. Jamiajin, take a miajin jome. Nayani aro, may gong sui gong togu yajine. Jimanja om yajingo jome. Goyanima, kiyikesa, bionne kesa de samia simpime. Layanima, guiji can gome dame, luce or duki dojima puyabu. Tibi ain't it tenida gala de, a seya go di dozeni, si da de mane. Conan I went a go naja, a dwala de tag you sayame. Mayanima. Jamiame, Jamiame, take him, Yame. Chayanima, Boba, like a queen, they would let to a thong chappy, but what do them with Yalime? Conianima, Jabang went also nine, a Bianca season on Yamugo, Penny nine. Jadabinine, Botune, Danila name with the Gajo Beme, Danilanine, I name with the Doka, Beda De Marco Goganani, Gone, Joe Bevale, a say on Piomigo Yanogo Dombi. Lucia Samiba Septembala Naya Choya Konya, A Yadia Gauzi Mingla, Yakong Yamia de Piede, Gauzi Gonsho Pue, Joshime, Nayoga Kime, Gondo Gajamamia Yazi and Lunga, Ne Nibama Side, Pono Yijama, San Ludana Pupiva, Jesu de Mari Jadabinini Widu Alo, Minglava Natana said Lego Ne. Sabdamala dear ni konyani dodwe ma. Jimaje om yeme, bawagan dode me, me gonswe gong toku yame. Subang long and jobe me. Shebi amune patete kisadi ma, mimi beka, turvade tamyene ni tari shime. In the beauty om yeme, a load siwane, weje ya, samyamuriye, om yenjingole yashinane. Gondo gajama beko uti ne de. Galatuku, Piazayame. Kakeri, Pisinole, ya. Deyanima, Trujaja Gaunekane, Dotebuko yam. Neyanima, Goye, Yabanguini, Lawe, Piajin, Siwakan Gaunjin, and Chome. Doyanima, Jam Yame, Piamiame, Dekam Yame. Leyania, may gonsu gong toku ya people at Doteme. Dodo, my daughter San Yogu Sayame. A seya go di doze near Shirete, Mane Conanaguene go night to the Dishiame. Maya Nima, Biole be lode kisa simbime. Dwale de kilo to go a go to a Joshileme. Chayania, we jay to a Bioso nine, a load to a Sanya Jobe nine. Conianima, Yan Dakan in a tete dreme. Bima Lucia Bizoje, Omjingo, Yashina Badame. Jadabinine. Botune, Ingane, Wethude, Gajo Pele, me. Danielane, Taljane, Wethumia, Jump, say now, she, shime. Tho, co, Koganane, Jobe, vade. A piao neon, Chetuyo, no good, thombido, Alosia, Kesari, Samyapa. Titaba, dwe, September, Naya, Choya, Konyanidi, ha. Gonsi, Gonsho, Puya, dwe, Gonjo, Mingala, Piavia, Chayo, de Nipia, vade. A nidima. Gauzi Gangshio Puyue Nayoga Kiyue Kanye Ganego Yashi Naimare Neyman Sine Sabya Bukwe Bukun Haune Shabwe Sumpya Laiba Jesu Temare Taujane Mwethu Ano Mingalaba Natana Se Legune Sabdamala Dianiane Koniane Dodwe Ma Gondo Gambo me, Jiweje Amye me, Segu de Dego, Ledwe Gante Ponane, Meswe de Duba me, Jadane Lude Biane Sade Nane, Kekene de Chini Janega, Dode on Noga Nane, A low Kesa, Siwa Kesari, Pioso Samemu Piwa Amye me, Galashi Ja Wikwani de Dunele, Biane Sosi Nane Kanshime. တရားနေ့ရော
ရနေ့မှာရန်တိုက်ခံနေတဲ့ထိတိုက်တွေ့တတ်တယ်၅ရနေ့မှာကိုပိုင်ဆုံးဖြတ်ခြင်းနဲ့ဘဝတိုးတက်ဖို့ကိုရရှိနိုင်တယ်၆ရနေ့မှာရှားပိုင်ခွင့်တွေလက်ဝယ်ပြန်လဲရရှိမယ်၇ရနေ့ကတော့အရာရာစီပြီးတော့နေထားနေတိုးတက်တဲ့ကံတွေဖွင့်တယ်ထူးခြားချက်ကလေးရနေ့ကမတော်တဆထိခဲ့ဝင်နေကိုထူးပြုယူဆရမယ်နေဖြစ်တယ်အရှိရကိုဒီသွားစရာနေရှိတတ်တယ် မနေ့ခုနှစ်နိုင်ခွဲနဲ့ကိုးနိုင်တွင်မှာယူဆရမယ်၅ရက်နေ့၆ရက်နေ့၇ရက်နေ့တည်းဟာခေါင်းစည်းပင်ကလာရေကောင်းနေဖြစ်တယ်ခေါင်းစည်းကောင်းလျှောက်ပြွေကံပွင့်လက်ပွင့်၍အနာရောဂါကင်းမယ်ဒီတပတ်တာကာလအတွင်းတနေ့လာနေ့သောကြာနေကနေ့မွေးသူတွေကောင်းကျိုးပေးလိမ့်မယ်ကြာသာပတိနေ့စနေနေ့မွေးသူတွေဒုက္ခပေးတတ်တယ်အပြာယောင်အနီယောင်နှုတ်နေအောင်တို့ကိုသုံးပြီးတော့အလိုရှိရကိစ္စနေဆောင်ရွက်ပါ
see the cuckoo. Luna sound happy, though. Luya kiss her, saw you in it. Tojari of Yamugo Yanai, my Jesu de my Sunny name with you, Alo Mingalava. Natana said, Lee Septimala Dianiani, Coniani, Dodrema. Kondo Ganjama, Queen Yego Yame, a KK Pishin, I may. We take a long and can see what can do them. Shimbiabi loaded, loaded, Simbiame. A low chance in my cacane, the case at a pillar on Pandina, I lay me. Shadane loaded, Bianne, Sadi, Jenna, Jubi, Jenny, Shinane. Matema Penguin, we name it. Pity me, Jenna, Johnny, Paulani. D. Sanzanibo application go. A don't you be wrong. Mimia Lione, Kora and Goja, do it. La Mire, a tree, Jomio, Yashio. ကျိုးစားပေးထားတယ်။ဒါကြောင့်စံစာနေဖို့အက်ပလီကေးရှင်းကိုယုံကြည်စွာသုံးချနိုင်ကြောင်းတင်ပြပါမယ်။တရနေ့မှာကောင်းသောကံကြိုးပမ်းဝင်တဲ့တိုးတက်မှုတွေရှိမယ်။နေ့ရက်နေ့မှာမတော်တဆထိခိုက်ရတဲ့ကိစ္စရမယ်။သုံးရက်နေ့မှာပေါ်ပေါက်လာတဲ့ခွင့်ရည်တွေကိုလက်တွေ့သုံးချပြီးဘဝတိုးတက်မှုကိုရနိုင်တယ်။လေးရက်နေ့မှာငွေကြေးကံလုပ်ငန်းကံကောင်းမယ်။စီးပွားတိုးတက်မယ်။ အရှိယကိုတည်သွားစေနေရှိတတ်တယ်။မနေ့ခုနိုင်ခွဲနဲ့ကိုနိုင်တွင်သွားလာကြည့်ဆိုင်။၅ရက်နေ့မှာလက်ဖွဲ့မယ်၊လိုရာပြည့်စုံမယ်၊ဘဝတိုးတက်မယ်၊ရည်ရွယ်ချက်အောင်မြင်မယ်။၆ရက်နေ့မှာအတက်ခံကြတိုးတက်မယ်၊ရန်နဲ့ရှင်ပြီးတော့လုပ်ငန်းရခြင်းကိုကြုံမယ်။ခုနှစ်ရက်နေ့ကတော့ကိုယ်ကြီးမထတာနဲ့လက်တွေ့ကွာမယ်၊စေတနာဝေဒနာဖြစ်မယ်၊သူတစ်ပါးကြောင့်ကိုယ်ရွယ်ချက်နောက်
မယ်တနည်းကတွင်နေသောကြနေဝိသူတွေဒုက္ခပေးတတ်တယ်ရှစ်ခုကိုကနန်းတွေချိုးပေးတယ်အပြာရင်ရောင်ပြီးခုံရောင်နှက်ပြာရောင်တွေကိုသုံးပြီးလွှတ်ရှိရခိစားနေဆောင်ရွက်နိုင်တယ်စက်တင်ဘာ5ရက်6ရက်9ရက်နေ့တွေဟာကောင်းစေမင်္ဂလာရက်ကောင်းများဖြစ်တယ်ကောင်းစေကောင်းလျှော်ပြုပြီးအနာရောဂါကင်းခြင်းကံကောင်းခြင်းကံကြမ္မာကိုရယူနိုင်ပါတယ်ကောင်းသောကံကြမ္မာများရစေရန်အဖြစ်ရောပန်းဝင်လေးတွေဖျားခတ်လို့ပြီးတို့ရဆုတောင်းပေးပါကျေးဇူးတင်ပါတယ်တနင်္ဂနွေနေ့မွေးသူအားလုံးမင်္ဂလာပါ2024စက်တင်ဘာ1ရက်ကနေ9ရက်နေ့တော်တွင်မှာအပြောင်းလဲတွေဖြစ်တည်နေမယ်ပုံမှန်မဟုတ်တဲ့ကိစ္စတွေကိုလုပ်ခံရမယ်လမ်းသစ်ထွေပြီးလုံးမလိုရာပြည့်စုံမဲ့နေထားရှိတယ်လုံယုံလုံးစင်ပုံစံကနေခွဲထွက်ပြီးတော့ရီမန်းချက်သစ်တွေနဲ့ဥတီချက်သစ်တွေကိုလုပ်ခံရတဲ့ကောင်းတဲ့ကာလတစ်ခုလည်းဖြစ်တယ်အညာကာလတို့မဆိုသာပေမဲ့လည်းအတိုင်းခံနောက်ချက်တွေနဲ့ထိတဲ့ရင်ဆိုင်ရတဲ့ကာလတစ်ခုဖြစ်မယ်ဥဒိယလမ်းကြောင်းတစ်လျှောက်နှောက်ရှက်ရှိပြီးအောင်မြင်မယ်။ဘေးဒီမေးခြင်းတဲ့အကြောင်းလေးပေါ်လာရင်ဒီစံစာနေပွဲ application ကိုအသုံးပြုပြီးတော့မေးမြန်းလိုက်ရုံနဲ့ကိုယ်တိုင်ကိုယ်ကျလူတွေ့လာမေးတဲ့အတွေ့အကြုံမျိုးရရှိအောင်စူးစမ်းပေးထားတယ်။ဒါကြောင့်စံစာနေပွဲ application ကိုယုံကြည်စွာသုံးချနိုင်ကြောင်းတင်ပြပါမယ်။တရနေ့ရတော့ရရာအေးပါတဲ့ဆုံးဖြတ်ခြင်းနဲ့ပြောင်းလဲမှုတွေကိုဖန်တီးမယ်။နှစ်ရက်နေ့မှာရပိုင်ခွင့်နဲ့လက်ဝဲပြင်ရမယ်။ယင်းသူများနဲ့စကားများရမယ်။
ตัวยันนี่ยายาสิบปีตัวนี่ตัวเด็ดเด็ดกันเพื่อนละไหมเลี้ยยันนี่เราเนี่ยท่านยาเก่าเนี่ยได้ไหมมาตรวจสอบเนี่ยพิจารณาเนี่ยทุกพิจารณาตัวเราอยู่ใส่ไหมเสียกูดีตัวเจนี่พิจารณาเด็ดมันเนี่ยคนในเว้นเนี่ยคนในจะตัวเราอยู่ใส่ไหมอันนี้ยังวิเชียรชาวไหมงานยันนี่มาเราอย่างพิจารณาเรื่องเทเทตัวเด็ดเด็ดสวัสดิ์สารังกิสสักครั้งเบี้ยวเด็ดเด็ดพิจารณาห้องเปลี่ยนพิเศษเด็ดเด็ด ชาวเยนีมาเสียชั้นอาจารย์สิบปีจึงการก้าวหน้าเนี่ยตาเราก็เจอไหมไม่ก้าวสุดก้าวด้วยไหมคนเยนีมาอุติเจียบยังมีโลดาสิบปีไหมขี้กันก้าวไหมลุงโยเวนเนี่ยได้สัสสัลโลกแห่งมุจโจเปรีไหมแต่บัดดังการละด้วยมาแต่เนี่ยหลานเองอ่ะเนี่ยปู่ทุนเนี่ยมวยดูเนี่ยด้วยโลดาโลดาสิบปีเลยแต่เนี่ยคนเนี่ยสิเนี่ยมวยดูมีอาเจ้าเสียน่าเสียพิจารณา จะเลี้ยงกูกันนี่จะโจเปรีเอาวายองเลี้ยงมวยองนู้นเนี่ยองนู้นก็ต้องบีลูกเสียกิสาสามีป้าเอาวายองป้าป่วยพยายามกันลูกผู้ชายบีลูกยาสนาบิวป้าสนาบีมีเอาไหมเชื่อสุดเดียวมาเลย